မင်္ဂလာပါရှင်။ကီနီပြည်နယ်မှာ9လအတွင်းစစ်ကောင်စီတပ်သား450တေဆုံးခဲ့တယ်လို့တိုးတက်တော်ကီနီပြည်သူ့အင်အားစု PKPF ကထုတ်ပြန်လိုက်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ကတပ်မိသားစုတွေနဲ့ကရင်ဒုက္ခတွေကိုနေရာချထားတဲ့မြို့တစ်ထဲကိုစစ်ကောင်စီတပ်ဖွဲ့တွေကနောက်တစ်ကြိမ်ထပ်မံဝင်ရောက်စစ်ဆေးခဲ့ပါတယ်။ဖေဒရယ်ပြည်ညင်ကိုအတည်ပြုမဲ့ပြည်သူညီလာခံကို2023ခုနှစ်ဒီဇင်ဘာလထဲမှာခေါ်ယူတော့မှာဖြစ်တယ်လို့ NUCC ရဲ့ခေါင်းဆောင်တွေကပြောပါဗျ။ကီနီပြည်နယ်မှာ9လအတွင်းတိုက်ပွဲပေါင်း109ကြိမ်ဖြစ်ပွားပြီးစစ်ကောင်စီတပ်သား450ဦးတေဆုံးခဲ့တယ်လို့ PKPF ကဆိုပါတယ်။ကီနီပြည်နယ်မှာမေလကစပြီးနိုဝင်ဘာလ15ရက်နေ့အထိတပ်ဖွဲ့ပေါင်း109ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား450ဦးတေဆုံးခဲ့တယ်လို့တိုးတက်တော်ကီနီပြည်သူ့အင်အားစု PKPF ကနိုဝင်ဘာလ16ရက်နေ့မှာထုတ်ပြန်ထားပါတယ်။တိုက်ပွဲတွင်မှာကီနီအမျိုးသားကာကွယ်ရေးတပ် KNDF ကီနီတပ်မတော် KA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေဘက်ကလည်း32ဦးတေဆုံးခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ခုနလအတွင်းဒေသခံပြည်သူ102ဦးတိတ်ဆုံးခဲ့ပြီး184ဦးဖမ်းဆီးခံနေရပါတယ်လူနေအိမ်423လုံးပျက်စီးပြီးစစ်ကောင်စီက19စီးပျက်စီးတယ်လို့ဖော်ပြထားပါတယ်ကီနီပြည်နယ်မှာအနာသိမ့်ပြီးတဲ့နောက်ပိုင်း KNDF KA PDF ပူးပေါင်းတပ်ဖွဲ့တို့နဲ့စစ်ကောင်စီတပ်ဖွဲ့တို့အကြားဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်ဒေသခံ33,000ဝန်းကျင်စစ်ပေးရှောင်နေကြရပါတယ်ဒီသတင်းကိုကနန်းရဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ကရင်ပြည်နယ်မြဝတီရဲ့တောင်ဘက်ကုမန်အကွာမှာရှိတဲ့၄ကီကောမြို့တစ်ထဲကိုစစ်ကောင်စီတပ်တွေကထပ်ပြီးဝင်လာပြီးစစ်ဆင်မှုတွေလုပ်နေတဲ့အတွက်အဲ့ဒီမှာနေထိုင်တဲ့ဒေသခံတွေကတိုက်ပွဲဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။နိုဝင်ဘာလ18ရက်နေ့က၄ကီကောမြို့တစ်ထဲကိုရှောင်းတခင်ဝင်ရောက်လာပြီး CDM တမားတွေနဲ့စစ်အာဏာရှင်စန့်ကျင်တဲ့တူတွေဝင်ရောက်နေတဲ့ချင်းရှိမရှိတအိမ်ဝင်တအိမ်ထွက်လာရောက်စစ်ဆေးတာဖြစ်တယ်လို့ဒေသခံတွေနဲ့မြို့သစ်တာဝန်ရှိသူတွေကပြောပါတယ်။ကရင်အမျိုးသားစီယုံ KNU ဒုပလာခရိုင်တမဟာ6ထိန်းချုပ်နယ်မြေထဲက၄ကီကောမြို့တစ်ထဲကိုအခုလိုဝင်ရောက်စစ်ဆေးတာပထမအကြိမ်မဟုတ်ပါဘူးစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဒီတစ်ကြိမ်နဲ့ပါဆိုရင်၅ကြိမ်ရှိပြီလို့သိရပါတယ်၄ကီကောမြို့တစ်မှာအုံဖြန်နှုတ်ဖိုးမဲလာအစားရှိတဲ့ refugee စခန်းကဒေါခတဲတွေဖလူဒေတာအတွင်းက IDB တွေကရင်တော်လှန်ရေးလက်နက်ကန်အဖွဲ့အတီးကတပ်ရင်းတပ်ဖွဲ့ဝင်တွေရဲ့မိသားစုတွေနဲ့ထိုင်းနိုင်ငံဖူဖရာမြို့နဲ့မဲဆောင်မြို့အတွင်းကရွှေပြောင်းအလို့သမားမိသားစုတွေနေထိုင်ကြတာပါကရင်ပြည်နယ်ကြိုင်းစစ်ကြီးမြို့နယ်လွှတ်ရှမ်းရွာမှာအခြေပြုထားတဲ့ KNL တပ်စခန်းတစ်ခုကိုစစ်ကောင်စီတပ်ကဝင်ရောက်စခန်းထိုင်ပြီးတဲ့နောက်တိုက်ပွဲဖြစ်လာမှာကိုစိုးရိမ်တဲ့အတွက်ရွာသားတွေထွက်ပြေးတိမ်းရှောင်နေကြရပါတယ်အဲ့ဒီဒေတာက KNU ကရင်အမျိုးသားအစည်းအရုံးရဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မဟာ6တပ်ရင်16ရဲ့နေမီလုံခြုံရေးစခန်းတစ်ခုကိုပြီးခဲ့တဲ့အောက်တိုဘာလ20ရက်နေ့နောက်ပိုင်းစစ်ကောင်စီတပ်ကဝင်ရောက်စခန်းထိုင်ခဲ့တာဖြစ်ပါတယ်။ KNU ရဲ့လွတ်ရှမ်းရွာနေမီလုံခြုံရေးစခန်းဟာဒေသခံရွာသားတွေရဲ့လုံခြုံရေးအတွက်အကာအကွယ်ပေးနေတဲ့စခန်းတစ်ခုဖြစ်ပြီးလက်ရှိမှာတမ22လက်အောက်ခံခမာယ23လီတကအင်အားအများပြားနဲ့ဝင်းရောက်နေရယူလိုက်တာဖြစ်ပါတယ်။အဲ့ဒီနောက်စစ်တပ်ရဲ့လုံခြုံရေးအတွက်ချန်စီယိုကာယံဖို့ရွာသားတွေကိုဝါခုတ်ခိုင်းစေမှုတွေရှိနေတယ်လို့နာမည်မဖော်လိုတဲ့ဒေသခံရွာသားတယောက်ကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ22ရက်နေ့ကကြာအင်းစစ်ကြီးမြို့နယ်တန်တရာချောင်းဖျားနယ်ခုခံရွာသားမှာစစ်ကောင်စီတပ်ကနေမြေကျူးကျော်လာတဲ့အတွက် KNL တပ်ဖွဲ့နဲ့ပစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်။အဲဒီနောက်စစ်ကောင်စီတပ်ကသူတို့ရဲ့ကြဆုံစစ်တဲ့အလောင်းတွေကိုလာရောက်ကောက်ယူခွင့်ပြုဖို့တောင်းဆိုလာတဲ့အတွက် KNU ခရိုင်ခေါင်းဆောင်တွေကခွင့်ပြုခဲ့ပြီးတဲ့နောက်လွတ်ရှမ်းရွာနေမြေလုံခြုံရေးစခန်းနေရာကို KNL တပ်ရင်း16ကဖယ်ပေးခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့ဒီကနေ့အချိန်အထိစစ်ကောင်စီတပ်တွေပြန်လည်ဆုတ်ခွာမှုမရှိသေးပဲအဲ့ဒီစခန်းနေရာကိုပါဝင်ရောက်နေထိုင်တွားတယ်လို့ KNU တာဝန်ရှိသူတွေကပြောပါတယ်။ KNU ဝင်းရင်းမြို့နယ်မှာအခြေပြုထားတဲ့စစ်ကောင်စီစခန်းတွေဟာကြေးရွာအနီးနားမှာမကြာခဏဆုတ်တလို့လက်နက်ကြီးတွေရန်တမ်းပစ်ခဲ့ကြပြီးစခန်းရှိဖျက်ဆီးထားတဲ့ဒေသခံရွာသားတွေကိုလည်းစစ်စစ်မေးမြန်းပြီးရိုင်းနှက်မှုတွေရှိတဲ့အတွက်အခုလိုရွာသားတွေကပုန်းရှောင်နေကြရတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။
ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့မှာပြခဲ့တဲ့နိုဝင်ဘာလ10ရက်နေ့နေ့လယ်12:00လောက်ကစစ်ကောင်စီကပြည်သူတောင်ရောက်ကိုPDFလို့ဆွဆွဲပြီးဖမ်းဆီးခေါ်ဆောင်သွားပါတယ်။ဒေသခံတွေရဲ့ပြောပြချက်အရအမျိုးသားနေရောက်ဟာဆိုင်ငယ်ပြင်ဖို့အင်္ဂါနေ့ထွက်လာခဲ့ပါတယ်။စစ်ကောင်စီတွေကလမ်းမှာစစ်ဆေးရာPDFလို့ဆွဆွဲခဲ့တယ်လို့အဲ့ဒီအမျိုးသားနေရောက်ရဲ့နေအိမ်ကိုလိုက်ပါသွ
ဖန်စီခံရတဲ့သူတွေဟာလေယာဉ်လုံငန်းလုပ်ကင်ပြီးအသက်မွေးရန်ကြောင့်ပြုလုပ်နေတဲ့အမျိုးသားနေရာကိုလည်းထပ်မံဖန်စီခေါ်ဆောင်တွားတယ်လို့ပြောပါရယ်။ ဖန်စီခံရတဲ့သူတွေဟာလေယာဉ်လုံငန်းလုပ်ကင်ပြီးအသက်မွေးရန်ကြောင့်ပြုလုပ်နေတဲ့သူတွေဖြစ်ပါတယ်။လက်ရှိအချိန်မှာဘယ်နေရာမှာဖန်စီခံထားရမှမသိသေးဘူးလို့ဒေတာခံတွေကပြောပါတယ်။စစ်ကောင်စီတွေဟာဖေခုံမြို့ပြည်သူတွေကိုအကြမ်းဖက်ဖန်စီထားတွေပြုလုပ်ပြီးအကာအကွယ်လုပ်ဖို့ဥဒ္ဒတိုင်းတွေကိုလည်းစောက်ခိုင်းထားတယ်လို့သိရပါတယ်။ဒီသတင်းကိုရှမ်းတန်တော်စင်သတင်းဌာနကပေးပို့ထားတာဖြစ
Bine, Mia Umyo, Laka Yuata, Nasatong Amugo, Dizemala Tong and Nego, Tapi Yong Chen Shui like Delu, Amu like Basang Yapini de, Shini up your barre. She kind of told Ene, but the sister de Subi, a jumper mood type ye ubrine, Nanijo Aja, Pansi the Ya Suesu Kandayare, Laka Yuata, Nasatong Amugo, the Yadu Jiga, Quin Utari Sude, a jumpia chane, a beater may machabe. Lamela Tego Tabi, Yong Chen Shu sign like Delo, a mula shinny, Ukain dancing up your barre. A pita a main time a year go, but Maso and Chen Shu sign Namaho Babu. Noimala Nayaneale, a pita a main time a yama pippi me, Noimala Sako Yanego, Pian Shu Tahiraba, a coole, a pita a main machabe, not a Yong Chen Chen Su like Daba. Midasu Winigaro, Nanito Aja, Pansi Kanayara, Peter Adra, Amiason, Pianlu Pipune, Amiason, a mate Tabipu, Tansu Nijapare. Laka, you are done Nasakuna Ugu, Natansuku Kune, Ebila, Kuyania, you are anama, Picare, Sitane, Yakainta to Eiro, Taiwe a bee, Sitaga, Pansi Kosang Dora, Pippi, Natanase, Ogola Tema, Tenyo Sishan Sakangani, a mute meet the Ugu, Tapi, Pansi Dwajaraba. Pansi Kandayare, you are to Yada Nasa Shiutega, Tongyagaro, Sito Yima, Tison Kebi, Adam Pi Dire, Galinia Guro, Natanase Mila Ronga, a mu yoting Pike Pare. Jingamina Juma, Yama Sitaka, Salabi, Tosis Salame, Suye, Taipori, Sipit Nainelo, Yakanta, E. Pioquea to up your barre. Noimbala Guyanina, Sadia Nirima, Mount Dom Munima, Pipakere, Napata Guena Batabi, Yakanta, E. Pioquea to Ukan Tukaga, Akulu, Piosu, Dwara Pipare. Akulu, Taipwe Pipa Yaragaro, Yakainbine, Mount Dom Mune, Miaopai, Wila Tang, Pawinjin, Nama Shide, Yakainta to E. Niago, Yama Sitapaga, Topa Wiao Lare Adua, Seminilla, Taipwe Pipa Kera Pipare. The Taipweja, Tikai Tison, Muna Batabi, Atesego, Matia Tidalu, Nauna Paja, Ni Nan Sangyat Nirelu, Yakainta to E. Pioquia to Ukan Tukaga, Subare. Pikamuna Patalo, Yama Sitapaga, Pioquinatu, Bumuji, Somintungaro, Asana Pikamu, Pipakira, Pitelu, Mediario, Piosu Tabare, Tididengo, Narinja at the Nitanaga, Pipu Tara Pipare. Amura Nino Yi at Time Benka, Gansi, and UCCA, Pedro Prenyango at the Bume, Pitu Nila Kango, Natana set the Kune, December Lama, call you drama Pidelo, and UCCA Gansan Ria Piobare. Noi Mala Sachayanea, Bulocated Amura Nino Yi at Time Benka, Gansi, and UCCA online the dance at Shinan Puegani, Piosu Lightaba. Aku Chini Yasuna, December Larema, December Larema, Kobo, which no tentative Libono. ကျွန်တော်ရည်ရွယ်ထားပါတယ်ဆိုတော့အဲ့ဒီမှာခုနကဒုတိယမိကုန်းနဲ့ဆက်ပြီးတော့ဖြေရအောင်မပါသေးတဲ့အဖွဲ့တွေကိုဘယ်လိုစီယုံသွားမလဲဆိုတာပါပါတယ်ဆိုတော့ခုနကျွန်တော်ရှင်းပြရတဲ့အထက်မှာတော့ပါတော့ဒီကျွန်တော်ချန်တာကိုပြန်လဲပြင်ဆင်တုတ်တက်ချင်ရတော့ကျွန်တော်ပြီးပြီလို့ပြောလို့ရတဲ့အခြေအနေဖြစ်နေပါပြီဒါပေမဲ့ခုနပြည်သူညီလာခံကိုတန်းပြီးတော့ခေါ်သေးပဲနဲ့ဒီဇင်ဘာလာရဲ
ပြည်သူညီလာခံကိုဖက်ဒရယ်ဒီမိုကရေစီပြည်ညာအစိပ်ပိုင်းနှစ်ဖြစ်တဲ့ဂျာကာလာဖွဲ့စည်းပုံဆိုင်ရာအစီအမံအရအကောင့်တဲ့ဖော်ချင်းဖြစ်ပြီး၆လတစ်ကြိမ်ခေါ်တော်မယ်လို့မုံရွာလူထုတပိတ်ဦးဆောင်ကော်မတီဝင်တအူးလည်းဖြစ်တဲ့အန်ယူစီစီရဲ့ခေါင်းဆောင်လည်းဖြစ်တဲ့ဦးခန့်ဝေဖြိုးကပြောပါတယ်ကျွန်တော်တို့မြို့သားညီညီရေးတိုင်ပင်ခံကောင်စီကကျွန်တော်ဒီဖက်ဒရယ်ဒီမိုက
င်ကျွန်တော်တို့ခေါ်ယူကျင်းပသွားမှာဖြစ်ပါတယ်ပထမဆုံးအကြိမ်ကျွန်တော်တို့ပြည်သူညီလာခံမှာဒီစစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးနဲ့ Federal Democracy ပြည်ထောင်စုထူထောင်ရေးကိုလိုလားတဲ့အင်အားစုအသီးသီးပါဝင်တဲ့ပြည်သူညီလာခံကိုကျွန်တော်တို့ခေါ်ယူသွားမှာဖြစ်ပါတယ်ပြည်သူညီလာခံကိုလုပ်ငန်းစဉ်3ခုချမှတ်ပြီးတော့အဓိကလောက်ကင်ဆောင်ရွက်တော့မှာဖြစ်တယ်လို့ဆက်ပြောပါတယ်ဒီမြို့သားညီညွတ်ရေးအတိုင်းအမြန်ကောင်စီကိုကျွန်တော်တို့တိုးချဲ့ဖွဲ့စည်းသွားမယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ Federal Democracy Brain အစိတ်ပိုင်း1နဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဆိုင်ရာအစီအမံတို့ကိုကျွန်တော်အတည်ပြုသွားမှာဖြစ်ပါတယ်နောက်တတိယချက်ကတော့မြို့သားညီညွတ်ရေးအတိုင်းအမြန်ကောင်စီကဖွဲ့စည်းပေးထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုပြည်သူညီလာခံမှာထပ်မံအတည်ပြုသွားမှာဖြစ်ပါတယ်။ဒီဇင်ဘာလမှာပြုလုပ်မဲ့ပြည်သူညီလာခံကိုစစ်အာဏာရှင်စနစ်ချုပ်ငြင်းရေးနဲ့ Federal Democracy ထူထောင်ရေးလိုလားတဲ့အင်အားစုအတူတူနဲ့ကျင်းပတွားနိုင်ဖို့စီစဉ်ထားတယ်လို့ NUCC မှာပါဝင်တဲ့စစ်အာဏာရှင်စနစ်တိုက်ဖျက်ရေးအထွေထွေ debate ကော်မတီကဦးမိုးတူကပြောပါတယ်။လက်ရှိ NUCC မှာအဓိကအင်အားစု၅စုနဲ့အဖွဲ့ဝင်အဖွဲ့စည်းအဖွဲ့ဝင်အစုအဖွဲ့အပေါင်း28ဖွဲ့နဲ့ဖွဲ့စည်းထားတယ်လို့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ကြပါတယ်။အဲဒါကတော့ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH နိုင်ငံရေးပါတီတွေတိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းတွေပြည်내အတိုင်းပင်ခံကောင်စီတွေຫນ່ວຍອູ້ຕົນລະຍິນອິນອາສຸດໄວ້ແນ່ພ່ວຊີຖ້າບີ KNU CNF KNPP ສາແລະອພ່ວດ້ວຍອປາວິນຕາຍິນາລະນະກັນອພ່ວຊີດ້ວຍກໍຊິພ່ວປາວິນແດ່ລູປ ્યો ສູບາແດ່အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချက်မြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်